2023သုံးလပိုင်းအတွင်းမှာအင်္ဂါသားသမီးတွေအနေနဲ့မိမိတို့ဟာလုပ်ငန်းနဲ့ပတ်သက်ပြီးတော့ဟာလားအလုံးနဲ့ပတ်သက်ပြီးတော့ဟာလားမိမိတို့အနေနဲ့မိမိတို့ရဲ့စိတ်ထဲမှာဘဝမကြတာပြီးတခုခုကိုရရှိခံစားနေရသောစဉ်မျိုးဖြစ်နေတာမျိုးတွေဖြစ်စေလုပ်ငန်းကိန်းကနဲ့ပတ်သက်လို့အလုံးနဲ့ပတ်သက်လို့ကိုလှုပ်ပေးတဲ့ဟုတ်ကိုအတိမတ်ပြုပေးခြင်းထောပနာပြုပေးခြင်းနေရာပေးခြင်းမခံရတာမျိုးဖြစ်စေဒီလိုမျိုးတွေဟာလားလုပ်ငန်းနဲ့ပတ်သက်ရင်လည်းအလုံးအကင်ထဲမှာမိမိထက်ဘာမှဟာလားဝါတာတာလုပ်တဲ့သူကိုနေရာပေးတာမျိုးတွေကြောင့်နည်းနည်းလေးဟိုဟာအောင်မြင်မှုတွေလိုချင်နေတယ်ပေါ့အဲမိမိတို့ရဲ့စိတ်ထဲမှာအလုတ်အကင်နဲ့ပတ်သက်လို့ရည်မှန်းချက်နဲ့ပတ်သက်လို့ဆန္ဒဟာလားဖြစ်တည်နေသောဆန္ဒကိုအကောင်အထည်ဖော်ရန်ကြိုးစားနေသောကာလဖြစ်ပါတယ်စိတ်ထဲမှာကြိုးစားရမယ်အကောင်ဆုံးနဲ့အထောက်အကူပြုမယ်ပါလိမ့်မယ်ဒီရက်လာအတွင်းမှာအင်္ဂါသားသမီးတွေဟာကျမ်းမာရေးနဲ့ပတ်သက်ရင်နှလုံးနဲ့ပတ်သက်တော့ကျမ်းမာရေးတယ်။နော်လေနဲ့ပတ်သက်တဲ့ကျမ်းမာရေးအသက်ရှူကြတာမျိုးအစာအိမ်ဦးလန်းချောင်းနဲ့ပတ်သက်တဲ့အရာတွေတတိထားပြုမှုပါ။မလို့အဖက်အရေးကြီးတဲ့သူတွေခွဲစိတ် operation လုပ်တာမျိုးတွေဖြစ်စေ။နော်တတိထားပြုမှုဆောင်ရွက်ရန်နဲ့ဟုတ်လားဟိုမလို့အဖက်မခွဲစိတ်မပြုမှုကိုလိုအပ်ကြောင်းနဲ့အဲအရေးမကြီးပဲနဲ့ပေါ့နော်။ဆိုတော့ဒါမျိုးလေးတွေနည်းနည်းလေးအခက်အခဲလေးတွေဖြစ်ရတတ်တဲ့အတွက်ဂရုစိုက်ဆင်ញံပေးပါလို့ပဲဆရာကအကြံပေးအထူးသဖြင့်ဒီရက်လာအတွင်းမှာအင်္ဂါသားသမီးတွေအနေနဲ့လက်လွန်ထားတဲ့ငွေကြီးတွေပြန်လဲရရှိမဲ့ကာလဖြစ်ပြီးတော့ဟုတ်လားပြောဆိုသမျှလုပ်ငန်းကိန်းငန်းကိစ္စငွေကြီးကိစ္စဟုတ်လားအဝဝမှာပြောဆိုလုပ်ကိုင်မှာအောင်မြင်ခြင်းနဲ့ရရှိပါလိမ့်မယ်သို့တော့ဒီလအတွင်းမှာတတိမိတ်တတာမျိုးတွေနမောနမဲ့မိတ်တတာမျိုးလေးတွေကိုတော့တတိထားပြီးတော့ပုံမှုဂယုဆိုင်တင်တဲ့နှစ်ခါပြန်လောက်ရတာမျိုးနှစ်ကြိမ်ထပ်ပို့ပြီးတော့လောက်ရတာမျိုးလေးတွေကြုံရတတ်ပါလိမ့်မယ်ဒီရက်လာအတွင်းမှာအိုးအိမ်ရှံပြေးဆောက်လို့တဲ့သူတွေအနေနဲ့အိုးအိမ်ရှံပြေးဆောက်လို့ကောင်းပါတယ်ထို့အတူပဲနောက်တစ်ခုကငွေကြီးနဲ့ပတ်သက်လို့အစုချေရငွေကြီးကိစ္စတွေဟုတ်လားဟိုငွေကြီးနဲ့ပတ်သက်ပြီးယဉ်နီမြုံနံမှုတွေမှာရှေ့တိုးဆောင်ရွက်ရန်ကောင်းပါတယ်ခင်ဗျာဒါအပြင်မဲ့ဟုတ်လားမိမိတို့အနေနဲ့ဟုတ်လက်လွန်ထားတဲ့ငွေကြီးတွေမှာပြန်လဲပြောဆိုတာမျိုးမိသားစုကိစ္စတွေအမှုကိစ္စတွေအမွေကိစ္စတွေအောင်မြင်အဆင်ပြေပါမယ်အိုးအိမ်ရှံပြေးရောင်းနာဝယ်တာပြောင်းနာရွှေ့တာအားလုံးအဆင်ပြေပြီးတိုးတက်ပြီးရှေ့တိုးဆောင်ရွက်ရန်ကောင်းသောကာလအပိုင်းချဖြစ်ပါလေ။ဒါအပြင်နောက်တစ်ချက်အနေနဲ့ခရီးသွားကိန်းဆိုင်ရာကိစ္စတွေမိသားစုနဲ့ပတ်သက်တဲ့ကိစ္စတွေနော်အမွေကိစ္စတွေဟာလားဟိုဆွေမျိုးသားချင်းနဲ့ပတ်သက်လို့အထောက်အကူရတာမျိုးလေးတွေကြုံရမယ့်အတွက်အင်္ဂါသားသမီးတွေအနေနဲ့နော်ဟုတ်လားအလူအတန်းတွေအလူအတန်းကြီးကြီးမားမားတွေလူရတာမျိုးလေးတွေကြုံရတတ်ပါတယ်နော်ဆိုတော့ဒါကြောင့်မလို့ဆန္ဒတာပြုထားပါဆန္ဒဟာအရာရာကိုဖြစ်ပေါ်လာစီမှာအတိအကျပဲဖြစ်ပါတယ်ခင်ဗျာဆိုတော့နောက်တစ်ခုကအင်္ဂါသားသမီးတွေနေနဲ့ငွေကြီးနဲ့ပတ်သက်လာရင်လက်ရှိမှာအထူးသဖြင့်ငွေကြီးနဲ့ပတ်သက်ရင်လုပ်ငန်းကြောင့်အလုပ်ကြောင့်အရာရာအဆင်ပြေအောင်မြင်တိုးတက်နိုင်သောညာလေငွေကြီးနဲ့ပတ်သက်လာတဲ့အခါဟောအလှကုန်ပစ္စည်းမျိုးတွေကြောင့်အပေါင်းအသင်းမိတ်ဆွေမျိုးတွေကြောင့်ငွေကုန်ကြီးကြများတာမျိုးကိုယ့်ကြောင့်မဟုတ်ပဲသူတစ်ပါးကြောင့်ငွေကြီးအကုန်ကြများရတာမျိုးတွေငွေထွက်ရတာမျိုးတွေဖြစ်ရတတ်တဲ့အတွက်ငွေကြီးနဲ့ပတ်သက်လို့ကြွားဝါမှုတွေခရုစိုက်ပါအချီရနော်တူတူတိတ်တိတ်နဲ့တေးသေးရှာရှာကိုသိမ့်ဆဲရမယ်အလာမျိုးဖြစ်တဲ့အကြောင်းနဲ့အင်္ဂါသားသမီးတွေနေနဲ့ကြွားဝါရံမတည်တော့သူမျိုးတွေဖြစ်ကြောင်းဆရာကထပ်လောင်းအကြံပေးလိုပါတယ်ထို့အတူငွေကြီးဆိုင်ရာကိစ္စတွေမှာအလိန်ခံရတာမျိုးတွေဟာလက်လွန်ထားတဲ့ငွေကြီးတွေကိုဟလာပြဿနာအခြေအတင်ပြောဆိုရတာမျိုးတွေရောက်ခံကြုံရတတ်ပါတယ်သားသမီးကိစ္စတွေကြောင့်အပေါင်းအသင်းမိတ်ဆွေကိစ္စတွေကြောင့်ဟလာအိမ်ဆောက်ကိစ္စမျိုးတွေကြောင့်ငွေကုန်ကြီးကြများရတတ်တယ်ဆက်ပစ္စည်းနဲ့ပတ်သက်လို့ငွေကုန်ကြီးကြများရတာမျိုးခဏခဏပြည့်ရတာမျိုးတွေကြုံရတတ်ပါတယ်သို့တော့ဆူဆူဝဝတော့မရှိပဲဘလောက်ပဲကုန်ကြစီကမှုဒီလအတွင်းငွေကြီးပြန်လဲခေါင်းမအားတာလာမှာဖြစ်တဲ့အတွက်ရရဲ့ကြီးပြုမှုဆောင်ရွက်ရန်လိုအပ်ပါတယ်ယာရုလုပ်ငန်းကိန်းငန်းနဲ့ပတ်သက်လာတဲ့အခါအင်္ဂါသားသမီးတွေကဒီရက်လာအတွင်းမှာအပြိုင်အဆိုင်တွေပေါ်လာတတ်ပါတယ်အခက်အခဲတွေပေါ်လာတတ်ပါတယ်ယာရုတူလုပ်ငန်းတူတွေကြောင့်ဖြစ်စီစိတ်ညစ်ရတတ်ပါတယ်ຢາດູອ້າຍຂັນດີແລະແນງແຈົ່ງຫັ້ນແຕ່ເລົ່າງານກາຍງານແນ່ປະຕັດປີ້ປ້ຽງຊ່ວຍບໍ່ລະຢາດູໂຕເລົ່າງານໂຕແນ່ປະຕັດລູນັ້ນແນ່ລີ້ອ້າແນ່ນີ້ດາမျိုးດີພິຍາຕັດပါແລະອຂັດແຄ່ລີ້ດີຕະສົງດຽວປໍລາຕັດແຕ່ອດວ່າຕິດຖ້າပါສົ່ງອັດຕະປິນຍາမကောင်းတဲ့ပညာရက်တွေနဲ့အတိုက်ခိုက်ခံရတာမျိုးတွေအစာပင်သူများကြွေးတာမျိုးတွေတော့ပီရပင်းနေမကောင်းတဲ့လော်ကီပညာဓာတ်ရေရာအတိုက်ခိုက်တွေနဲ့ပြုလုပ်ခံရတတ်တဲ့အတွက်တတိတာပြုမှုဆောင်ရွက်ရလိုအပ်ပါတယ်အထူးသဖြင့်အင်္ဂါသားသမီးတွေဒီရက်လာအတွင်းမှာသားသမီးစိတ်တော့ကပြီးစေပါတယ်သားသမီးကိစ္စတွေဟုတ်လားတပည့်လက်သားကိစ္စတွေဂယုဆိုင်ပါ
စိတ်မောလူမဖြစ်ပြီးစိတ်တော့ကပေးရတတ်ပါတယ်။နေဝေးကသာသမီမျိုးတွေနေဝေးနဲ့ပတ်သက်ပြီးစိတ်ဆက်လုပ်တာတွေနေဝေးနဲ့ပတ်သက်ပြီးဆက်တူလုပ်တာမျိုးလေးတွေအားနဲ့တွားတဲ့အတွက်ဂရုစိုက်ပေးပါ။နိုင်ငံခြားခရီးသွားနဲ့ပတ်သက်လာတဲ့အခါဒီရလာဟာအရာရာစိတ်မောလူမဖြစ်ပြီးမှအောင်မြင်ပြီးပြတ်မဲ့ကာလမျိုးဖြစ်တဲ့အတွက်ဟုတ်လားနိုင်ငံခြားခရီးသွားနေရှာပတ်စပို့ဗီဇာလုပ်ငန်းနဲ့ပတ်သက်ရင်နော်အရန်ကြီးဖြစ်ကျင်တဲ့ဆန္ဒကိုဇောမကြီးပဲနဲ့သွေးအေးအေးနဲ့လှုပ်ဆောင်လို့လိုအပ်ကြောင်းဆရာကထပ်လောင်းအကြံပြုလိုပါတယ်။နိုင်ငံခြားခရီးသွားနေချ online shop social media အထည်အလိတ်ထိထိဖဏတ်နဲ့ပတ်သက်တဲ့အိစာမျိုးတွေဟာလားတတိသားပြုမှုဆောင်ရွက်ရန်လိုအပ်တယ်။ online shop ကနေပြီးတော့အတိုက်ခိုက် online ကနေအတိုက်ခိုက်တွေခံရတာမျိုး social media ကနေမဟုတ်မဟန်တည်င်းတွေရိုးစွတ်တာမျိုးတွေကြုံရတာမျိုးနားလည်မှုလွယ်ရတတ်တဲ့အတွက်အင်္ဂါသတ္တမိတွေအနေနဲ့ဒါလေးတွေကိုတော့တံပေါ်ကြောကြမှုနဲ့ပတ်သက်လို့အားနည်းစီတော့ကာလပတ်တာမျိုးဖြစ်ပါတယ်။အထူးသဖြင့်လက်ရှိမှာမိမိတို့အနေနဲ့အင်္ဂါသတ္တမိတွေဟာအလှအပအရေးရာနဲ့ပတ်သက်ရင်မပြင်းစင်မလားဟုတ်လားမလိမ့်ကျင်မချဲကျင်သောစိတ်မျိုးဖြစ်နေတတ်တယ်။နောက်ဘောဒီပတ်တီတလီလီနဲ့မလှုပ်ရှင်မကိုင်းရင်တွွီတွွီလီလီဖြစ်နေတတ်သောစိတ်မျိုးတွေလည်းဒီလားအတွက်မှာဝင်လာတတ်ပါတယ်။သို့တော့စိတ်တမကြပါနဲ့အရာရာကြဲကြဲဝုန်းဝုန်းပြုံဆောင်ရလို့ရပါတယ်။သို့တော့ပကြီပမှုဘေဒင်ပေဒစံကြအသေးဆောင်အစိုးရအစိုးအကအရေးအတိအနုပညာတုခုမှနဲ့ပတ်သက်ရင်တော့တတိထားပြုမှုဆောင်ရွက်ရန်လိုအပ်ပါတယ်ဖြစ်နိုင်ရင်အတတ်နိုင်ဆုံးတတိထားဆောင်ရွက်ခါမှာတော့ကြာမယ်ကာလဖြစ်တယ်စရင်စရတပည့်လက်သားတွေနဲ့ပတ်သက်ရင်လူယုံတက်ခံရတတ်ပါတယ်စရင်စရအလွဲအညာတွေဖြစ်ပေါ်တတ်တဲ့အတွက်တတိထားပေးပါအင်္ဂါသာသမီးလူငယ်တွေအရှိရေးမှာမထင်မဖဲအိမ်အောင်ကြတာမျိုးတွေနော်မိမိတို့အနေနဲ့မလိုအပ်ပဲအိမ်အောင်ပြူရတာမျိုးတွေဟာလားဟိုယူလိုက်ရတာမျိုးတွေဒီလိုမျိုးလေးတွေအတွက်လူငယ်တွေမှာဂရုစိုက်ပေးပါအပြော်မကျူးပါနဲ့အပြော်ကျူးရင်လည်းအိမ်ထောင်ကြတတ်ပါတယ်ဆိုတဲ့အကြောင်းနဲ့ဟိုစုပ်ကောလက်ကောရရှိစီတတ်တဲ့အတွက်နော်စုပ်ကောလက်ကောရရှိစီတတ်တဲ့အတွက်တဘဝလုံးအိမ်ထောင်ကြတတ်ပါတယ်နော်ဆိုတော့ဒါကြောင့်စစ်ဆက်လက်ထမင်္ဂလာပြုလုပ်လို့သူတွေအနေနဲ့ဒီလအပတ်မှာနည်းနည်းလေးဟိုအခက်အခဲလေးတွေနည်းနည်းလေးကြုံပြီးမှအဆင်ပြေသွားမယ်ကာလဖြစ်တဲ့အတွက်အိမ်အောင်ပြုစိတ်ဆက်ကြောင်းလမ်းရန်ဒီလအတွင်းမှာတော့အတတ်နိုင်ဆုံးတော့တတိထားပြုဆောင်ရွက်ပေးဖို့လိုအပ်ပါတယ်။လူငယ်တွေအရှိရေးမှာရှစ်သူသမီးကြီးစားရရှိတတ်ပါတယ်။စုပ်ကောလက်ကောဝင်ပြီးတော့အိမ်အောင်ကြီးမှာကြီးစားလဲရအိမ်အောင်လဲကြချက်တတ်ပါတယ်။တတိထားဆင်ပြေပေးပါ။အဲနောက်တစ်ခုကသမီးကြီးစားတွေအနေနဲ့ကတော့လေတန်းဗန်းစီတလို့တကြက်ချက်နဲ့ပြက်လဲမပြက်။တယောက်နဲ့တယောက်အရစ်တန်းအပြောတာအဆိုတာလေထန်ပန်းစီပြီးတော့တယောက်ကလိုချင်တာကနှွေးထွေးမှုတယောက်ကလည်းလုပ်ငန်းနဲ့အချိန်မပေးနိုင်တာမျိုးလေးတွေကြောင့်အနှဲငယ်လေးအားနေပြီးကံတရားရဲ့ဟိုဘယ်လိုပြောမလဲတယောက်နဲ့တယောက်ဟိုအချော့ခံအရက်ခံခြင်းကနေပြီးတော့အချက်ခံခြင်းကနေပြီးတော့မလိုအပ်ပဲပြဿနာလေးတွေပေါ်လာတတ်ပါတယ်သို့တော့စိတ်မပူပါနဲ့စူးစူးဝါးဝါးတော့ဘာမှမရှိတော့ဘူးအထူးသဖြင့်အင်္ဂါသားသမီးတွေဒီရက်လာအတွင်းမှာမိမိတို့အနေနဲ့ဆွေမျိုးသားချင်းတွေမိတ်ဆွေအပေါင်းအသင်းတွေရဲ့အကူအညီတွေရရှိတတ်တယ်။လုပ်ငန်းနဲ့ပတ်သက်လို့ငွေကြေးလုပ်ငန်းရင်းငွေနဲ့ဝင်လာတတ်တာမျိုးတွေမထင်မှတ်ပဲလက်ရှိဖြစ်နေသောငွေကြေးထားပုံမူအားကောင်းတာလွန်သောငွေကြေးတွေပိုင်ဆိုင်ရတာမျိုးတွေကြုံရတတ်ပါလေ။အိမ်တွင်းရေးကိစ္စတွေမှာလူမှုရေးကိစ္စတွေမှာဘာသာရေးဆိုင်ရာကိစ္စတွေမှာရှေ့တူဆောင်ရွက်လို့အားကောင်းစေပါတဲ့အင်္ဂါသားသမီးတွေအတွက်ပါနော်။တို့အတူပဲနောက်တစ်ခုကအင်္ဂါသားသမီးတွေအနေနဲ့အထူးသဖြင့်ဆက်ပစ္စည်းတွေနဲ့ပတ်သက်လာတဲ့အခါနော်ဆက်ပစ္စည်းတွေနဲ့ပတ်သက်လို့ငွေအကုန်ကြီးချအပြတ်အချလေးတွေများတက်လာတော့ကယူဆိုင်ပါညီကိုမောင်နှမတွေနဲ့ပတ်သက်လို့အနှဲငယ်စိတ်တော့ကရောက်ဝတ်တတ်ပါတယ်သို့တော့ပညာရေးနဲ့ပတ်သက်လာတဲ့အခါစိုးရိမ်စရာမရှိဘဲမိမိတက်လို့တင်လို့သောအရာမျိုးကိုတင်ယူတိုးတက်တအောင်သွားစီအောင်လှုပ်ဆောင်တာမျိုးပညာတော်တင်ထွက်တာမျိုးပညာရေးနဲ့ပတ်သက်လို့တင်ယူတလောက်တက်မြောက်မဲ့ကာလဖြစ်ပါတယ်ထို့အတူပဲမိမိတို့အနေနဲ့ဒီရက်ဟာလာလအတွင်းမှာဆိုလို့ရှိရင်တော့ဟုတ်လားဟိုမိမိတို့အနေနဲ့လုပ်ငန်းဆိုင်ရာကိစ္စတွေမှာစတင်လှုပ်ဆောင်လို့တဲ့လူတွေလှုပ်ဆောင်လို့ကောင်းပါတယ်ခရီးသွားကိစ္စအပြောဆိုစာချုပ်စာတမ်းကိစ္စတွေမှာပြုမှုဆောင်ရွက်ပြောဆိုလုပ်ကင်ပြီးတော့ပုံမူအားတာတဲ့ကံကောင်းမှုတွေရရှိစီပြီးတဲ့အခါအိမ်အောင်ကြီးမှာတော့အိမ်အောင်ဘတ်ရဲ့နဲ့ပတ်သက်ပြီးငွေတွေဝင်လာတာမျိုးတွေဂျုံအပ်တက်ပြီးတော့အိမ်အောင်ဘတ်နဲ့ပတ်သက်ပြီးတော့ကိုဟာအနှဲငယ်လေးဟာလာဟိုအဆင်မပြေမှုတွေကြားရရနေအဆင်ပြေမှုတွေရရှိလာပါလိမ့်မယ်အိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါဟိုအထုသဖြင့်เนาะထူးထူးခြားခြားထူးထူးဆန်းဆန်းအားကောင်းကောင်းမွန်နေတဲ့အတွက်ငကိုကအဆင်မပြေတဲ့အိမ်တော်ရှင်အင်္ဂါသားသမီးတွေနဲ့ချစ်တိုးအဆင်ပြေအောင်မြင်ရတိုးချဲ့လောက်ကိုင်းလို့ကောင်းပါတယ်ယာတို့လုပ်ငန်းပြောင်းရွှေ့
ဒါမျိုးထက်လက်ရှိရှိနေတဲ့အလုပ်မှာပြောင်းလဲအဆင်ပြေအောင်လှုပ်ဆောင်တာကပုံကောင်းမှန်ပါတယ်ဆိုတဲ့အကြောင်းဆရာကထပ်လောက်မှာကြားလို့ပါတယ်ထို့အတူအိုအိမ်ရှမ်းမြေဝယ်တာမျိုးရောင်းတာမျိုးစောက်တာမျိုးတွေကောင်းပါတယ်အလုံးနဲ့ပတ်သက်လို့တိုးရှဲတာမျိုးဦးစီးတာမျိုးအထက်လူကြီးရဲ့ဉာဏ်သာပေးမှုမျိုးတွေခံရတတ်တဲ့ကာလအပိုင်းရှာဖြစ်ပါတယ်နောက်တစ်ခုကအဆင်ပြေအောင်မြင်တိုးတက်စေရန်အတွက်အရာရာအကျိုးပေးစီပြီးအောင်မြင်စေရန်လို့ကလိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာမိမိတို့အနေနဲ့ဟာလာမိမိတို့အနေနဲ့လိုရာမှုပြုမှုဆောင်ရွက်တဲ့အခါမှာဟာလာအဆက်ဆက်ရဲ့အောင်မြင်စင်ပြေစေရန်အတွက်အုံဆိုပြီးတော့ခါကြတော့เนาะနမောတတဖြစ်စီအုံဆိုပြီးတော့အရဟံသိတိဒီလိုမျိုးဂါတာလေးကိုအုံလေးခံပြီးလိုရာကိုပြုမှုဆောင်ရွက်ရင်အုံတလုံးဆောင်ရင်အောင်မြင်ဆိုတဲ့အတိအမှန်နမိတ်လေးရာရှိအောင်စွမ်းဆောင်ကြပါထို့အတူပဲဒီရလာအတွင်းမှာအင်္ဂါသသမီးတွေအနေနဲ့စွတ်စွတ်ဝဝဘာမှမရှိတော့ညာအပေါင်းအသင်းကိစ္စအမှုပညာကိစ္စမျိုးလေးတွေ online social media နဲ့ပတ်သက်လို့ပြုစိုက်ပေးပါလုံးဝစင်ကျင်တဲ့နဲ့အယောင်နေနဲ့ဆိုရင်အနက်ရောင်းလို့စင်ကျင်ပေးပါရွှေဝင်တာမကောင်းပါဘူးရွှေဝယ်တာမကောင်းပါဘူးလူဝင်တာမကောင်းပါဘူးလူဟာလာဝင်တာမျိုးဘုဒ္ဓဖုဏန်နဲ့ရွှေလို့လူလို့လေးလို့လဲလို့အဆရှိတဲ့အရာမျိုးတွေဝင်ရင်မတင်တော့ပါဘူးကယူဆိုင်ပါဗုဒ္ဓဖူးသားသမီးတွေနဲ့တွဲဖက်မလုပ်ပါနဲ့စိတ်ညစ်ရတတ်ပါတယ်အင်္ဂါသားသမီးတွေနဲ့ဒါကြောင့်ပဲယူဆိုင်ပြုမှုဆောင်ရွက်ဖို့လိုအပ်ပါတယ်ထို့အတူပဲဟုတ်လားမိမိတို့အနေနဲ့တောင်ဘက်ဆူဆူရက်ကိုခရီးထွက်တာမျိုးဟုတ်လားအနောက်တောင်ဘက်ကိုဆူဆူကိုခရီးထွက်တာမျိုးဟာစိတ်တော့ကရောက်ရှိစေပါတယ်အရာရာအောင်မြင်အစဉ်ပြေစီရအတွက်အကျိုးထီမထိုးပါနဲ့သူ့ဟာသူလှုပ်လို့ဝင်လာပါလိမ့်မယ်ထီမပေါက်နိုင်ဘူးဒီပလာအတွက်မှာထီမထိုးပါနဲ့တော့ထီမပေါက်နိုင်ပါဘူးဆိုတော့နောက်တစ်ခုကအဆက်ဆက်ရရအောင်မြင်စင်ပြေတိုးတက်စေရန်လို့ငါမိင္ကာသားသမီးတွေအနေနဲ့နော်တစ်ကနန်းနှစ်ကနန်း၆ကနန်း၈ကနန်းအကျိုးပေးပါတယ်ဂယုဆိုင်စင်ញံပေးရမယ်အယောင်တွေကပြောခဲ့ပြီအကျိုးပေးတဲ့အယောင်တွေအနေနဲ့ဆိုရင်တော့အဖြူရောင်အသားရောင်ခဲရောင်အပြာရောင်တွေဟာမိမိရကန္တရရအထောက်ပံ့တွေရရှိအောင်မြင်စေပါမယ်ဂျာစာပရိသသမီးနဲ့တွဲဖက်လောက်တာမျိုးဖြစ်စေတောက်ကြသားသမီးနဲ့တွဲဖက်လောက်တာမျိုးဖြစ်စေအကျိုးပေးပါတယ်။အရာရာအောင်မြင်အစဉ်ပြေစေရန်လိုရာမှုပြုမှုတိုင်းအုံခံပြီးတဲ့အခါနမောတတရွတ်ရွတ်အစဉ်ပြေတဲ့ဂါရမန္တရားလေးရွတ်ဆူသွားပါ။အကယ်၍လုံးဝမှမရွတ်ရှင်ဘူးဆိုလို့ရှိရင်အုံဆိုပြီးတော့ဆာရွက်လေးပေါ်မှာရေးပြီးအိတ်ထဲထည့်ပြီးစောင့်သွားပါ။ဒါဆိုရင်အောင်မြင်မှုရရှိစေပါမယ်။လက်ဖွဲ့တွေအဆောင်တွေမန္တရားပစ္စည်းတွေနဲ့ပတ်သက်လို့အလှကုန်နဲ့ပတ်သက်လို့လက်ဆောင်ရတာမျိုးတွေမကောင်းစီပဲလက်ပိတ်တာမျိုးလေးတွေအတိုက်ခိုက်လေးတွေကြုံရတတ်တဲ့အတွက်ဂယုဆိုင်ပေးပါလူငယ်တွေအစားပင်ပီယာပင်နန်းနှိမ်စီတော့အပင်တွေမိနိုင်တယ်စိတ်ကိုချောက်ချားစေတဲ့အပင်တွေမိနိုင်တတ်တဲ့အတွက်ဂယုဆိုင်စင်ကြင်ပေးပါတော့ဒါလေးထပ်လောက်မှာကြားလို့ပါတယ်ဆိုတော့ဒီရလာအတွင်းမှာအဋိဌံပြုလို့တဲ့အင်္ဂါသသမိတွေနဲ့အရာရာအောင်မြင်အစဉ်ပြေစေရအတွက်ဝိစာစာရတမန်တော်ဆိုတော့ပတိကိုရွတ်ပတ်ပြီးတနေ့ကို၄ပတ်နှုန်းနဲ့၁၄ရက်တိအဋိဌံဝင်လိုက်ပါအောင်မြင်သွားပါလိမ့်မယ်တလတာလုံးအစဉ်ပြေအောင်မြင်တိုးတက်စေရန်ဆရာဗီဒီယိုမေးချုံတွေ0939293416 Viber မှာဆက်သွယ်မြင်မြန်နိုင်ပါတယ်ခမကျေးဇူးတင်ပါတယ်တလတာလုံးအစဉ်ပြေအောင်မြင်စေရန်အထွတ်မိမိတို့အနေနဲ့ဟာလာအရာရာအစဉ်ပြေအောင်မြင်တိုးတက်စေရန်မိမိတို့ရဲ့ဟာလာဟိုဒီရကန္တရရဲ့အထောက်ပံ့တွေကိုရရှိစေရန်အထွတ်ကုသိုလ်လည်းရဝမ်းလည်းဝါစေရန်အထွတ်မိမိတို့ရဲ့ဟာလာဟိုတလတာလုံးကံကောင်းခြင်းတွေဝေးစွာလုံးပြောက်ပြီးတော့အစဉ်ပြေခြင်းနဲ့တိုးတက်ခြင်းနဲ့ရရှိစေရန်အဝေအစားကုသိုလ်ယူတာမျိုးဖြစ်စေနော်ဟုတ်လားခလေးငယ်လေးကိုအလှပရေးရအလှပစ္စည်းလေးတွေလူတာမျိုးဖြစ်စေဖြစ်ပါကဲဆိုတော့ရရအနေနဲ့အဆက်ဆက်ရအောင်မြင်အစဉ်ပြေစေရန်အတွက်မိမိတို့အနေနဲ့နီးဆက်ရတိုင်နန်းတစ်ခုမှဆရာကတော့ပြလိုက်မယ်နော်ပဝါတစ်ထည်ဖြစ်စေနော်တိုက်ဆွဲတိုက်ဆက်ပဋ္ဌာန်းဆက်မကင်းသူတွေအနေနဲ့ကတော့တရဖူလေးတစ်ခုခုကိုဖြစ်စေမိမိတို့ရတိုင်နန်းခြင်းတွေဖြစ်တဲ့ဟုတ်လားအမရဆောင်မလာတို့အမရမြန်နန်းတွေတို့အမရမြန်စိန့်ရှင်တို့ဘောခဝရီတို့အဆရှိရာအလီလီတို့တိုင်နန်းရှင်တွေမှာဖြစ်စီမတော်ဆက်လဲမိမိတို့အနေနဲ့နော်ဟလာဟိုအစဉ်ပြေရန်ယူရပြီးဖြစ်စီအော်တရဖူဖြစ်စီပဝါလီတက်တဲ့အစိမ်းရောင်တက်တဲ့လှူဒန်းလိုက်ပါဒါဆိုရင်ကံကောင်းခြင်းနဲ့အောင်မြင်မှုတွေရရှိအောင်မြင်ပြီးတိုးတက်လာစေပါလိမ့်မယ်ဆိုတဲ့အကြောင်းဆရာကပြောရင်လည်းမိမိတို့အနေနဲ့မွေးနေ့ရောက်တဲ့အခါမှာမနှက်စောစောထပြီးတဲ့အခါမေတ္တာတုံလေးခေါက်တည်တည်ရွတ်ဆိုရင်ကန္တရရဲ့အထောက်မွေးနေ့ဆိုတာအင်္ဂါနေ့တိုင်းအထောက်ပံ့တွေရရှိမယ်ဆိုတဲ့အကြောင်းအင်္ဂါသာသမီတွေအတွက်ဆရာကဟောပြီးလိုက်ပါတယ်အင်္ဂါသာသမီတွေအားလုံးအဆက်ဆက်ရရဒီရက်လာတွင်မှကံကောင်းခြင်းတွေရရှိပြီးအောင်မြင်မှုအပေါင်းတရဖူဆောင်ကြပါစေခမညာကျေးဇူးတင်ပါတယ်အခုတခါလှည့်ကြလာတာတော့ဗုဒ္ဓဖူးရာသာသမီတွေအလှည့်ပေါ့
ပို့တဖူးရာဟုတာသမီးတွေပါရင်ဆရာကို share ပေးသွားကြပါဦးခင်ဗျာကျေးဇူးတင်ပါတယ်ဒီရလာဟာအတိုက်အခံတွေကြားတဲ့ကစူးစမ်းရုံးကန်လွမြောက်အောင်ကိုကိုတိုင်းရရဝုံဝုံဆွမ်းဆောင်ရမယ့်ကာလဖြစ်ပြီးတော့ဟုတ်လားအောင်မြင်အစဉ်ပြေမှုလိုရာမှန်သမျှအောင်မြင်အစဉ်ပြေနိုင်တယ်လို့လိုရာမှန်သမျှဟုတ်လားရရှိအောင်ဆွမ်းဆောင်နိုင်တယ်လို့ဟိုအောင်မြင်မှုရရှိတိုင်းလည်းအောင်မြင်တလောက်အတိုက်ခိုက်ခံရမယ့်ကာလဖြစ်တဲ့အတွက်ဘုဒ္ဓဘုရားတာသမီးရဲ့ဒီရလာအတွင်းမှာတော့ဂယုဆိုင်ဟုတ်လားအောင်မြင်တလောက်အတိုက်ခိုက်များဖို့လိုအပ်ကြောင်းဆရာကထပ်လောက်မှာကြားလိုပါတယ်မိမိတို့ရဲ့စိတ်ထဲမှာဘုဒ္ဓဘုရားတာသမီးတင်နေတဲ့အတိုက်ခိုက်တွေကိုဘယ်လိုရုန်းကန်အောင်ကြိုးစားပြီးတော့ပြင်ရှင်းရမလဲဆိုတာတွေးခေါ်နေတော့ကာလဖြစ်ပါတယ်เนาะထို့အတူဗုဒ္ဓဘုရားဟူတာသမီးတွေဟာဒီရက်၃လပိုင်းအတွင်းမှာကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါအစာအိမ်နဲ့ပတ်သက်တော့စီးနဲ့ပတ်သက်တော့လဲချောင်းအစစ်အမြစ်နဲ့ပတ်သက်တော့ကျမ်းမာရေးလေးတွေဖြစ်ပေါ်တတ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ခင်ဗျာเนาะလက်ရှိမှာဗုဒ္ဓဘုရားဟူတာသမီးတွေနဲ့ဒီရက်လာအတွင်းမှာဆိုရင်တော့ဟောငွေကြေးကံနဲ့ပတ်သက်ရင်ငွေကြေးကံနေကြစရာပါအကြောင်းမှမကြည့်ပဲငွေကြေးကံအားကောင်းအားသာစီတဲ့အတွက်ချစ်တိုးဆောင်ရွက်ပြီးလက်လွန်ထားတဲ့ငွေကြေးတွေမှာပြောဆိုအောင်မှုကိုရအောင်လုပ်ပါเนาะငွေကြေးနဲ့ပတ်သက်လို့အရာရာဘလောက်ပဲခက်ခဲကြက်တဲစီကောင်ငွေကြေးနဲ့ပတ်သက်ရင်လုံငနဲ့ရင်ငနဲ့ဝင်လာမဲ့လာမျိုးဖြစ်တဲ့အတွက်ငွေကြေးကံနဲ့ပတ်သက်ရင်အားသာကောင်းမှုပြီးတော့အစဉ်ပြေမှုနဲ့တိုးတက်မှုတွေရရှိစေမဲ့လာမျိုးဖြစ်ပါတယ်ခင်ဗျာထို့အတူဗုဒ္ဓဘုရားဥဒ္ဒသမီးတွေနဲ့ဒီရလာအတွင်းမှာအပြောအဆိုနဲ့ပတ်သက်ပြီးတတိထားရန်လိုအပ်ပါတယ်။စိတ်ထဲမှာစက္ကနဲ့ပေါ်လာတဲ့အရာတွေပြောလိုက်မှဟာလာပြဿနာတတာမျိုးလေးတွေကိုကတော့ရိုးရိုးပြောပေမဲ့စေတနာတွေဝေဒနာဖြစ်ပြီးတော့ပြဿနာအခြေတင်လေးတွေပေါ်လာတာမျိုးတွေစိတ်ထဲမှာအကောက်ကြံပြီးတော့လို့ဟာလာကြံစီတတ်တဲ့အတွက်အပြောအဆိုနဲ့ပတ်သက်လို့အရာရာတတိထားပြီးမလိုပဲစေတနာမပူဘူးနဲ့မလိုအပ်ပဲအပူတွေမပြောဘူးနဲ့เนาะအပူတွေပြောရင်အပြောတွေပူသွားတတ်တဲ့အကြောင်းနဲ့เนาะအပြောတွေပူရင်အမောစရာလေးတွေလိုဟလာလိုတာထပ်ပူရရှိသွားတတ်တဲ့အတွက်ဂယုဆိုင်စင်ကြင်ပေးဖို့လိုအပ်ပါတယ်ဒီလအတွင်းမှာစာချုပ်ကိစ္စဂယုဆိုင်ပေးပါဆက်သွယ်ရေးကိစ္စတွေစာချုပ်ကိစ္စတွေဟလာဂယုဆိုင်ပေးပါဆက်ပစ္စည်းကိစ္စတွေအကျိုးမပေးပါဘူးဟောအထူးသဖြင့်เนาะဟလာမိမိတို့အနေနဲ့ဆက်ပစ္စည်းဝင်တာမျိုးတွေအစ်စ်ဝယ်တာမျိုးတွေစတင်တာမျိုးတွေဆက်တူလုပ်တာမျိုးတွေအကျိုးမပေးအားနည်းတဲ့အတွက်ဟာလာဆက်တူကိစ္စတွေစာချုပ်ကိစ္စတွေဟာလာဟိုစားတောက်ကုန်ကိစ္စတွေမှာဟာလာအစတင်လုပ်မယ့်အလုပ်တွေမှာတော့အရာရာကိုဟာလာအတက်နိုင်ဆုံးကတ်ယူဆိုင်စင်ကြီးရလိုအပ်ပေးတယ်။ညီကောင်မောင်နှမနဲ့ပတ်သက်လို့စိတ်အနှဲငယ်ညရာတတ်ပါတယ်။ညီကောင်မောင်နှမဆွေမျိုးသားချင်းကိစ္စနဲ့ပတ်သက်လို့ပြဿနာအနှဲငယ်ပေါ်လာတာမျိုးလေးတွေအဟုတ်စိတ်ငေါ်လူမောအနေငယ်ဖြစ်ရတာမျိုးတွေစိတ်ညစ်စရာတည်င်းလေးတွေဖြစ်ရတတ်တဲ့အတွက်ဟုတ်လားညီကောင်မောင်နှမစိတ်တော့ကပြီးတတ်ပါတယ်။နဂုကအစာအိမ်အခြေခံရှိသောဗုဒ္ဓဘုရားတာသမီးကြီးဂယုဆိုင်ဆင်ကျင်ပေးဖို့နဲ့အပူအဆက်လေးမစားဖို့ဆင်ကျင်ဖို့လိုအပ်ကြောင်းဆရာကထပ်လောင်းမှာကြားပြောကြားလိုပါတယ်။အရာရာကိုစုံဖြတ်ချက်တွေလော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 မရှာဖို့လိုအပ်ပါတယ်။လုပ်ငန်းကိစ္စငွေကြေးကိစ္စမိမိတို့လိုရာကိစ္စအဝဝကိုစုံဖြတ်ချက်တွေခလောလောရှာရင်အမားတွေဖြစ်ကြောင်းနဲ့မလိုအပ်ဖဲနဲ့เนาะအခက်အခဲတွေပေါ်တတ်ကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်။ဒီရက်လာအတွင်းမှာ၃လပိုင်းအတွင်းမှာအင်းဟာလာဗုဒ္ဓဘုရားဟူတာသမီးတွေနေနဲ့ဟာလာဒီရက်လာအတွင်းမှာအရာရာဟာလာမိမိတို့အနေနဲ့စတုကိစ္စတွေအစားတောက်ကိစ္စကိစ္စတွေစတင်လုပ်လို့တဲ့ကိစ္စတွေဆိုင်းကိစ္စတွေအရာရာကယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်။လုပ်ငန်းနဲ့ပတ်သက်ပြီးအလောက်ရှာနေသူတွေအလုပ်ရရှိစေနိုင်ပြီးတော့လုပ်ငန်းပြောင်းရွှေ့လုပ်ကိုင်းလို့သူတွေလုပ်ငန်းပြောင်းရွှေ့လုပ်ကိုင်းလို့ကောင်းပါလေခင်ဗျာလုပ်ငန်းကိုင်းငန်းနဲ့ပတ်သက်လို့ပြောင်းရွှေ့လုပ်ကိုင်းတာမျိုးယာတူတိုးတာမျိုးယာတူတက်တာမျိုးတွေရရှိစေနိုင်ပါလေခင်ဗျာထို့အတူပဲလုပ်ငန်းကိုင်းငန်းနဲ့ပတ်သက်လို့ဟာလာယာတူပြောင်းလာတာမျိုးတွေယာတူတိုးလာစားတိုးအဲဒီလိုမျိုးတွေကြောင့်ခရီးသွားလာမှုကိစ္စတွေလက်ပြုလို့ကတက်တာမျိုးတွေဖြစ်ရတတ်တယ်ခရီးသွားကိစ္စတွေကောင်းပါလေအခက်အခဲအကြအတဲတွေပေါ်တဲ့အခါမှာခရီးထွက်တာမျိုးခရီးသွားကိစ္စလုပ်ငန်းတွေကိုချေတိုးဆောင်ရွက်ရန်အားသာကောင်းမွန်စေပြီးတဲ့အခါဒီရက်လာအတွင်းမှာဗုဒ္ဓဘုရားဥဒ္ဒသမီးတွေဟာခရီးသွားလာမှုတွေဟာလာမိမိတို့အနေနဲ့ဆက်သွယ်ရေးလုပ်ငန်းတွေဈေးဝါလုပ်ငန်းတွေတန်တွတ်တဲ့အထည်အလိုက်တွေထိအဆိုင်လုပ်ငန်းရာတို့ဟာလာအသစ်စတင်လုပ်တာထက်ပုံမိုးအောင်မြင်အောင်တိုးရှင်းလုပ်ကိုင်အောင်ပြီးတာကဗုဒ္ဓဘုရားဥဒ္ဒသမီးတွေရဲ့ဒီလအတွင်းမှာကံကောင်းခြင်းတွေရရှိစေပါတယ်ထူးထူးဆန်းဆန်းပဲဒီလအတွင်းမှာအနုပညာဗကြီးဘေးဒင်ဘေးရအစံကြအစိုးအကတယုတ်ဆောင်အနုပညာတုခုမဆိုင်ရာတွေအနုပညာဆိုင်ရာတွေဂမ်ဘီယာလော်ကီပညာရက်အတတ်ပညာရက်နဲ့ပတ်သက်လို့ဖြစ်စေပုံမူပြီးတော့ရှေ့တူဆောင်ရွက်တင်ပါတယ်ဆိုတဲ့အကြောင်းနဲ့ဗုဒ္ဓဘုရားဥဒ္ဒသမီးအနုပညာရှင်တွေလက်ရှိကာလမှာအောင်မြင်မယ်ဆိုတဲ့အကြောင်းနဲ့
အဆင်ပြေအောင်ကြိုးစားပြီးငကိုကားထပ်ပုံမှုအားဆိုင်လိုက်ပါကတကယ်ကိုမိမိလိုချင်တဲ့အောင်မြင်မှုတွေရရှိမယ်ဆိုတဲ့အကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်။ထို့အတူပဲမိမိတို့အနေနဲ့ OA Champion ဆောက်ရတတ်ပါတယ်။ OA Champion နဲ့ပတ်သက်ပြီးဆောက်ရတတ်ပြီးတော့ OA Champion ဝယ်ရတာမျိုးပိုင်ရတာမျိုးတွေအကျိုးပေးပါတယ်။သို့တော့တာသမီနဲ့ပတ်သက်လို့ငကိုကတာသမီမရသူတွေတာသမီရရှိတာမျိုးတာစုပန်တာမျိုးတွေလုပ်လို့ကောင်းပါတယ်။နိုင်ငံခြားခရီးသွားနယ်ခြားနဲ့ပတ်သက်လို့ပြုလို့ဆောင်ရွက်ရန်ကောင်းပြီးတော့လက်ရှိမှာအကူအညီတွေပေါ်လာတတ်ပါတယ်မိတ်ဆွေအပေါင်းအသင်းတွေရဲ့အကူအညီကိုရရှိပါလိမ့်မယ်ဒါကြောင့် passport လုပ်ငန်း visa လုပ်ငန်းတွေငကိုကကြန့်ကြာခတ်တဲ့ခဲနေတဲ့ခရီးသွားလာမှုတွေမှာတော့ပုံတစ်ခုရအောင်တာသမီတွေရလက်ရှိဒီလဟာချေတူလှုပ်ဆောင်ပြီးတော့တိုးချဲ့လောက်ပိုင်းမှာကအောင်မြင်ခြင်းတွေအလီလီရရှိမယ်ဆိုတဲ့အကြောင်းဆရာကထပ်တော့ပြောကြားလိုပါတယ်သို့တော့မိတ်ဆွေအပေါင်းအသင်းတို့တယောက်ရဲ့အကူအညီကိုရယူလို့ရင်ပုံမှန်အခက်ခဲမရှိနိုင်ပါဘူးသို့တော့အပြောစုံနဲ့ပတ်သက်လို့ဂယုဆိုင်ပါအာမခံကိစ္စနဲ့ဂယုဆိုင်ပါအပြောမတက်စုံတိုက်တာမျိုးအောက်လန်းတိုက်တာမျိုးလုပ်ငန်းရာတူးနဲ့ပတ်သက်လို့အထက်လူကြီးတွေရဲ့ဖိနှိပ်တာမျိုးတွေကြောက်ချတာမျိုးတွေကြုံရတတ်ပါတယ်အစားအသောက်နဲ့ပတ်သက်လို့တတိယပါမကောင်းတဲ့အတိုက်အဆူဆူဝါးဝါးညံ့လာပြီဆိုဘုဒ္ဓဘုရားဥဒ္ဒတမင်းကြီးစုံအတိုက်ခံတတ်တဲ့မကောင်းတဲ့အတက်ပညာတွေနဲ့အပြူစားအတိုက်ခိုက်ခံရတတ်ပါတယ်အိမ်ထဲမှာနေခြင်းစိတ်မရှိအောင်လူကိုတေးအောင်အထစ်ကိုပြူစားတိုက်ခတ်နိုင်တော့ကြောင်းတတိယပြုဆောင်ရွက်ရန်လိုအပ်ပါတယ်အိမ်ရေးကိစ္စတွေအမွေကိစ္စတွေအမှုကိစ္စတွေမှာဝင်ရောက်ကူညီရမတင်ပဲနဲ့အပူတွေကိုလက်ခံရင်အပူတွေကူးဆက်ကြောင်းနဲ့အပူတွေဂျားလူတွေဂျားတုံးဂျားမဝင်ကောင်းဆိုတဲ့အတိုင်းအိမ်နောက်တဲ့အပူမျိုးတွေကိုကူညီရန်နဲ့အိမ်ပေါ်ခေါ်ထားရန်မတင်ကြောင်းဆရာကထပ်လောင်းမှကြားလို့ပါတယ်မိမိအိမ်ထဲမှာစုပ်ဟောင်းအတုံးမလို့တဲ့စပစ်စီအစုပ်တွေရှိရင်စွန့်ပေးပါစာရွက်စာတမ်းကိစ္စတွေတတိထားပြုဆောင်ရွက်ပေးပါเนาะထို့အတူပဲအစာအတော့ကိစ္စတွေမှာသူများကြွေးတာလေးတွေတတိထားစားပေးပါဘုဒ္ဓဘုရားဥဒ္ဒတမိတယ်နော်အပြောမတက်ပြဿနာရှိတယ်ဖြစ်ရတတ်တဲ့အတွက်မိမိတို့အနေနဲ့မလိုအပ်ဖဲနဲ့ပြဿနာတွေကိုရှောင်ထွက်သွားလိုက်တာကပို့ပြီးတော့ကောင်းနေပြီးတော့အချိန်တန်ရင်ကိုမှန်တဲ့အကြောင်းပေါ်လာမယ်ဆိုတဲ့အကြောင်းဆရာကပြောလိုပါတယ်သို့တော့မိမိတို့အနေနဲ့ဒီလအတွင်းမှာပြဿနာတွေကိုကိုကခေါင်းတိုးဝင်မိရင်ချင်းလေရှုပ်တယ်ဖြစ်တတ်ပါတယ်ဒါကြောင့်ကိုကိုတိုက်ခိုက်လာရင်တော့ဥပမာနှုတ်ဆက်ခြင်းဖြင့်နေပေးလိုက်ပါဒါဆိုရင်စိတ်စိတ်နေခြင်းကအမှန်တရားကိုအချိန်တန်ပေါ်လာသွားပါလိမ့်မယ်ရှင်းလေရှုပ်နေဖြစ်ရတတ်ပါလိမ့်အိမ်ထောင်ရေးမှာတော့လင်ယောက်ျားရဲ့စိတ်တော်ကပေးခြင်းမျိုးကိုဗုဒ္ဓဘုရားဥဒ္ဒသမီးရဲ့ကြုံရတတ်တယ်လင်ယောက်ျားနဲ့ပတ်သက်ပြီးတော့ဟာလာစိတ်တိုင်းမကြတာမျိုးလေးတွေလင်ယောက်ျားနဲ့ပတ်သက်လို့စိတ်တော်ကဖြစ်ရတာမျိုးတွေလင်ယောက်ျားနဲ့ပတ်သက်လို့ပြဿနာရှိတယ်ဖြစ်ရတာမျိုးတွေမိမိဆွေမျိုးသားချင်းညီကိုမောင်နှမနဲ့လင်ယောက်ျားနဲ့စကားများအိမ်တော်ဘက်နဲ့စကားများပြဿနာရှိတယ်လေကြုံရတတ်တဲ့အတွက်ဂယုဆိုင်စင်ကျင်ပေးဖို့လိုအပ်ကြောင်းနဲ့ပြဿနာမလိုအပ်ဘဲဖြစ်တတ်တဲ့အကြောင်းဆရာကထပ်လောင်းပြောကြားမှကြားလိုပါတယ်ခင်ဗျာထို့အတူပဲဗုဒ္ဓဘုရားဥဒ္ဒသမီးတဲ့အနေနဲ့လုပ်ငန်းခိုင်ခန်းနဲ့ပတ်သက်ပြီးတော့ဟုတ်လားဘာမိမိရဲ့လုပ်ငန်းအတွင်းမှာဘာလုပ်လို့အဆင်မပြေခက်ခဲနေတာမျိုးယုံလို့ဘုံမရအောင်ကြက်တဲခက်ခဲနေရေးတေးကြတယ်မိမိတို့ရဲ့လုပ်ငန်းမှာစုံအတက်ပညာအတိုက်ခိုက်ဒီမကောင်းတဲ့ပညာရက်တွေအတိုက်ခိုက်ခံထားရပြီဆိုတာကိုလေတတိထားဖို့ ਨੇ နီးဆက်ရအတိုက်ခိုက်တွေကိုစစ်ဆေးကုသအဖြစ်ရှာဆောင်ရွက်ရင်မိမိကိုအဆင်မပြေမှုတွေကိုပိတ်နေတာတွေကိုပြန်လဲပွင့်လန်းလာမယ်ဆိုတဲ့အကြောင်းဆရာကထပ်လောင်းပြောကြားအထူးသဖြင့်မိမိတို့အနေနဲ့မိမိတို့ရဲ့အိမ်ထဲမှာဇီးကွက်ရုပ်တွေပြစ်တိုင်းထောင်ရုပ်တွေမလိုအပ်တဲ့အရုပ်တွေအပူတွေမထားတဲ့အကြောင်းနဲ့ဒီလိုအဆုပ်ပြက်အရုပ်တွေစုဘူးတွေဇီးကွက်ရုပ်အဟောင်းတွေအဆုပ်ပြက်အပြက်တွေရှိရင်စွန့်ပေးဖို့လိုအပ်ကြောင်းနဲ့မိရှို့ပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းမှာကြားလိုပါတယ်အရာရာအောင်မြင်စင်ပြေစေရန်အတွက်လိုရာမှုပြုမှုတိုင်းမှာတမယာတိလေးတလုံးကိုလက်ကဆောင်ပြီးတော့လူရဟုပြုမှုဆောင်ရွက်ရင်အောင်မြင်စင်ပြေခြင်းနဲ့တိုးတက်ခြင်းတွေရရှိပြီးတဲ့အခါငွေကြေးကိစ္စအမှုကိစ္စပြောဆိုတဲ့အခါအောင်မြင်မှုရရှိစေရန်လုံးချေနေပြီးတော့ဆောင်ရွက်ပါပေဘက်လက်ထဲထည့်ပေးလိုက်ပြီးပြောဆိုပါအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပါမယ်ငွေကြေးရဲ့အထောက်အပံ့တွေရရှိပြီးပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်တွေရဲ့အထောက်အကူတွေရရှိပြီးတော့ကံကောင်းခြင်းတွေရရှိလာပါလိမ့်မယ်ထီကန်ဆန်းလို့ကောင်းပါလေထီထိုးတာမျိုးထီကန်ဆန်းရတာမျိုးတွေအားသာစီပါအခြေအေးမှာလူငယ်တွေအခြေအေးမှာမျက်နာပွင့်လန်းနေတဲ့အတွက်အခြေအေးမှာအာသာကောင်းမှုပြီးတော့မိမိချစ်သောမျက်နှာသောသူကိုဖွင့်ပြောရခတ်နေတဲ့သူတွေရဲရဲကြီးဖွင့်ပြောလိုက်ပါအိမ်တော်ပြုစိတ်ဆက်လက်ထမင်္ဂလာလုပ်လို့သူတွေဒီလအတွက်မှာပြုလို့ဆောင်ရွက်ရန်ချေတိုးဆောင်ရွက်ရန်ကောင်းတယ်ဆိုတဲ့အကြောင်းနဲ့တမိကြီးစားတွေနှလွာပေါင်းမှာတရွက်ဆိုသလိုအိမ်တော်ပြုစိတ်ဆက်လက်ထမင်္ဂလာပြုလုပ်လိုက်ပါမင်္ဂလာရွယ်ဆရာငယ်နားလာယူလို့ရပါတယ်ဆိုတော့ကောင်းပြီ
မိမိတို့အနေနဲ့နယ်ဝေးကဆွေမျိုးသားချင်းတွေရဲ့ဟုတ်လားတည်ငောင်းနေနော်နယ်ဝေးကအလူတန်းဘာသာရေးကိစ္စတွေနဲ့ပတ်သက်လို့တည်ငောင်းနေငွေကြေးအလူခံနေဖြစ်စေထဲရတာမျိုးတွေကြောင့်ဒါတွေဟာမတင်မဖက်ပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်တွေပေါ်လာတာမျိုးတွေကြုံရပါလေဦးမယ်ခင်ဗျာနော်ဒါအပြင်အဆက်ဆက်ရရအောင်မြင်အစဉ်ပြေတိုးတက်ဇေယံတို့အကျိုးပေးတဲ့ကဏ္ဍဟာဆိုရင်တော့ဗုဒ္ဓဘုရားဥဒ္ဒသမီးတွေနေနဲ့၄ကဏ္ဍ9ကဏ္ဍ10ကဏ္ဍအကျိုးပေးပါတယ်အကျိုးပေးတဲ့အယောင်တွေအနေနဲ့ဆိုရင်တော့မိမိတို့အနေနဲ့ဒီလအတွင်းမှာခဲရောင်အဝါရောင်ပြီးတဲ့အခါအပန်းရောင်အကျိုးပေးပါတယ်အကျိုးပေးတဲ့နေသားတွေအနေနဲ့စနေသားသမီးမိမိတို့ရဲ့နေတူနန်းတူဖြစ်တဲ့ဗုဒ္ဓဘုရားဥဒ္ဒသမီးတွေနဲ့တွဲဖက်လို့ပါတို့တော့ဗုဒ္ဓဘုရားယာဟုနဲ့တွဲဖက်လို့တာမဟုတ်ပဲဗုဒ္ဓဘုယာဟုယာဟုတွဲဖက်လို့တာကပုံမူအာသာစီပါတယ်အဆဆရရဟာလားအစင်ပြေအောင်မြင်တိုးတက်ဇေယျလို့ငါနော်ဟာလားအဆဆရရအောင်မြင်အစင်ပြေတိုးတက်ဇေယျလို့ငါနော်မိမိတို့အနေနဲ့အချိုးပေးတော့ဟာလားဟိုအရာတွေအရဟာဆိုလို့ရှိရင်တော့အချိအရန်မြောက်အရတ်တွေဟာမိမိတို့ကကံကောင်းခြင်းတွေရရှိစေပါတယ်အရာရာခက်ခဲကြံ့ကြာဟန်တားစေတာကတော့3ရက်နေ့တွေ30ရက်နေ့တွေ73ရက်နေ့တွေကိုတော့တတိထားဆင်ခြင်ပေးဖို့လိုအပ်ကြောင်းနဲ့တတိထားရမှာမိမိတို့အရေးကြီးတဲ့လုပ်ငန်းတွေကိုနေ့လယ်တနာရီကနေပြီးတော့3နာရီအတွင်းမှာမွန်လယ်နေ့လယ်တနာရီကနေ3နာရီအတွင်းမှာတတိထားဆောင်ရွက်ပေးပါဂရုစိုက်ပေးပါအခက်အခဲပြဿနာရှုပေါ်လာတတ်တဲ့အတွက်ဆင်ခြင်ပေးရန်လိုအပ်ပါတယ်ဒါကြောင့်ဒီရက်လာအတွင်းမှာတတိထားရမယ့်အကြောင်းကတော့ခက်အကြောင်းနေနဲ့ပတ်သက်ခက်ရင်းရင်အကြောင်းလေးအစင်းရင်အကြောင်းလေးဟုတ်လားဟိုဘယ်လိုပြောမလဲအရင်တော့အကြောင်းလေးကိုချောင်ပေးဖို့လိုအပ်ကြောင်းနဲ့ဥပမာပေါ့နော်အစင်းရင်ရောင်းလေးအပြာရင်ရောင်းလေးဒီလိုမျိုးအဝါရင်ရောင်းလေးအရင်ခက်ရအရင်ရင်အရောင်းလေးကိုတတိထားပေးဖို့လိုအပ်ပါတယ်အရာရာအောင်မြင်စင်ပြေစီရန်လှုပ်ငါအဆဆာရရအောင်မြင်စင်ပြေစီရန်အတွက်ကျွေပကံပြား၃ချက်လိုပါမယ်ကျွေပကံပြား၃ချက်ထဲမှာမိမိတို့အနေနဲ့ကျွေပကံပြား၃ချက်ထဲမှာနံပါတ်၁ကျွေပကံပြားထဲမှာကတਿੱတိ၃မျိုးခွဲစိတ်ထားတော့တਿੱတိဖြစ်ရပါမင်္ဂလာတိဆိုလဲခွဲ၊ပန်းတိဆိုလဲခွဲ၊လိန်မော်တိဆိုလဲခွဲ၊ခွဲစိတ်ထားတော့တတိ3မျိုးလိုအပ်မယ်။ဒါပြီးတဲ့အခါဒုတိယကျွေပကံပြားထဲမှာကဟုတ်လား။အနည်းဆုံးလက်နဲ့တုတ်ထားတော့မုတ်3မျိုးလိုအပ်မယ်။အနည်းဆုံးလက်နဲ့တုတ်ထားတာဆိုတော့နန်းကြီးတုတ်လို့ဟောဟိုကြာဆန်လေးထက်တာမျိုးဒီလိုမျိုးအကြောင်းအရာမျိုးဆိုဟောပါခောက်ဆွဲကြာဆန်ဥပမာပေါ့ဒီလိုမျိုးရော့ဆက်တုတ်ထားတော့လက်တုတ်3မျိုးသုံးမဟုတ်ရင်မုတ်3ခုလက်လုံးမုတ်3ခုလိုအပ်ပါမယ်။နံပါတ်3ကျွေပကံပြားထဲမှာကတောက်တော်ကြီးအေးအေးလေးပဲ3ခွက်လိုအပ်ပါမယ်။ဒါပြီးတဲ့အခါမိမိရဲ့မွေးနေ့ရောက်တဲ့အခါမှာမြက်စွာဘုရားကိုမြက်စွာဘုရားကိုလှူဒန်းပြီးတဲ့အခါမှာဟုတ်လားမိမိတို့အနေနဲ့အရာလေးကိုလှူဒန်းပြီးတဲ့အခါမိမိတို့အနေနဲ့တပကံကိုမိပါကိုပေးသို့မဟုတ်ရင်မိမိပူဇော်ထိုက်သောအတ္တကြီးသောသူကိုဝင်မြပေးပါတပကံကမိမိစားပါတပကံတစ်မျိုးကိုနော်3မျိုးတော့ပါတာဟုတ်နော်တစ်မျိုးကမိမိစားပါတခုပါမိမိတောက်ပါအစိုးညံနေပြောက်လို့ကံကောင်းခြင်းတွေရောက်ရှိပြီးအောင်မြင်အစဉ်ပြေတိုးတက်လာပါမယ်ဆိုတဲ့အကြောင်းစရာကပြောရင်းနဲ့ဟောတခုမျိုးကလွန်ပါမယ်နော်သုံးမျိုးပဲတစ်မျိုးကမိမိအနေနဲ့ဟုတ်လားအသက်ကြီးသူကျွေးမွေးတာမျိုးမိမိလေးစားသောသူကိုကျွေးမွေးတာမျိုးမိဘကိုကျွေးမွေးတာမျိုးလုပ်ပါဒုတိယကမိမိကစားပါအနက်နဲ့စတိပေါ့စားပါတတိယကအိမ်သားလုံးစားလိုက်ရတယ်တတိယကတော့စွန့်ပစ်ဖို့လိုတယ်သို့မဟုတ်ရင်မိမိထံနေကြတော့တရိစံဖြစ်တဲ့ခွေးကြောင်လေးတွေကျွေးအောင်မျိုးအမိုက်ပုံးနဲ့စွန့်ပြလိုက်တာကိုထားပါဒါဆိုရင်အဆက်ဆာရရအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိလာမယ်ဆိုတဲ့အကြောင်းဗုဒ္ဓဘုရားဟောတာသမီးတွေအတွက်ဆရာကဟောကြားလိုပါတယ်ကဲဗုဒ္ဓဘုရားဟောတာသမီးတွေအနေနဲ့ဒီရက်3လပိုင်းအတွင်းမှာအောင်မြင်မှုအပေါင်းတရဖူဆောင်းပါစေကြောင်းဆရာငယ်ကဆုတောင်းပေးရတဲ့